မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်နိုင်ရဲ့ဒီဇင်ဘာလ22ရက်နေ့အတန်းတွင်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်းနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.83 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ရခိုင်ပြည်ကြောက်ဖြူမြို့နယ်တစ်ပုတ်တောင်ဒညဝတီရေတပ်စခန်းအနီးမှာဒီကနေ့မနက်ပိုင်းကတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။ကချင်ပြည်မြစ်ကျနားမြို့တစ်ဖက်ကဗလမင်းထင်တရာစုပေါင်းဂိတ်အနီးမှာတော့ကြာသာပရိနေညာကပြစ်ခတ်တံတွေကြားခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်။သတင်းလွှာတွေထဲမှာတော့စကိုင်းနဲ့ကချင်အဆက်ကတာမြို့နယ်မိုးတားလေးတိုက်နယ်မှာစစ်စင်ရေးသွားလုပ်တဲ့ drone တပ်ဖွဲ့ဝင်3ယောက်အပြန်လမ်းမှာစစ်ကောင်စီစစ်ကြောင်းနဲ့တိုးပြီးအသက်ခံခဲ့ရတဲ့အကြောင်းသတင်းပေးပို့ချက်နဲ့အမျိုးသားညီညွတ်ရေးအစိုးရယာယီသမ္မတကလူထုအထိခိုက်နေဖို့မိန့်ခွန်းမှာဘယ်လိုမျိုးပြောဆိုခဲ့တယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်ကြောက်ဖြူမြို့နယ်တိပုတ်တောင်ဒညဝတီရေတပ်စခန်းအနီးမှာဒီနေ့မနေ့ပိုင်းကတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ဒီနေ့မနေ့ပိုင်း 9:00 မှာတိပုတ်တောင်ရေတပ်စခန်းကထွက်လာတဲ့စစ်ကားတစ်စီးကိုရခိုင်တပ်တော်ရေက RPG နဲ့လမ်းပစ်ပြီးတဲ့နောက်တိုက်ပွဲဖြစ်ပွားခဲ့တာလို့ဒေသခံတယောက်ကနရင်စရာကိုပြောပါတယ်။တိုက်ခိုက်ခံရတဲ့စစ်ကောင်စီရင်တန်းနဲ့စစ်ကောင်စီအရာရှိအကြီးပိုင်းလဲတယောက်ပါဝင်ပြီးထိခိုက်သေးဆုံးတန်ရာရရှိမှုအခြေအနေကတော့အသေးစိတ်မသိရသေးဘူးလို့ဆိုပါတယ်အခုတိုက်ပွဲဖြစ်ပွားခဲ့တဲ့ဒညဝတီရေတပ်စခန်းနေရာဟာစစ်ကောင်စီရဲ့ရခိုင်ပြည်နယ်ထဲအခြေစိုက်ထားတဲ့အကြီးဆုံးစခန်းနေရာဖြစ်ပြီးမနီးမဝဲမှာတော့မဒေးကျွန်းကတရုတ်စီမံကိန်းတွေရှိနေပါတယ်ဒီဇင်ဘာလ20ရက်နေ့ညကလည်းကြောက်ဖြူမြို့ရှိခမရ54နဲ့ပြူဟာကုန်းငလပွေရက်ွက်မှာလုံခြုံရေးယူထားတဲ့စစ်ကောင်စီတပ်အစိုးရနည်းပညာကောလိပ် GDC တောင်ကုန်းပေါ်ကနေစစ်ကောင်စီတပ်ဘက်ကပစ်ခတ်မှုတွေလုပ်ခဲ့ပါတယ်ကချင်ပြည်နယ်မြစ်ကျနားမြို့တစ်ဖက်ကဗလာမင်းထင်တရာစုပေါင်းဂိတ်အနီးမှာကြာသာပရိနေညာကပြစ်ခတ်တံတွေကြားခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်ဗလာမင်းထင်တရာစုပေါင်းဂိတ်မှာပုံမှန်ဖြတ်တန်းသွားလာနေတဲ့အချိန်ပြစ်ခတ်မှုဖြစ်ပွားခဲ့တာဖြစ်ပါတယ်စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်3ယောက်လဲကျသွားတာကိုတွေ့ခဲ့ရတယ်လို့ဖြစ်စဉ်ကိုတွေ့ခဲ့တဲ့ပြည်သူတယောက်ကမြစ်ကျနားသတင်းချန်နယ်ကိုပြောပါတယ်ပြစ်ခတ်မှုဖြစ်ပွားပြီးနောက်မြစ်ကျနားကနေတန်ချက်ကကားတစ်စီးဖြတ်သွားတာကိုတွေ့ရပြီးတရားတလျှောက်နဲ့ပတ်ဝန်းကျင်မှာမိတွေပိတ်ထားပြီးတော့စစ်ဆေးမှုတွေကိုလုပ်နေတယ်လို့အနီးနားဒေသခံတွေကပြောကြပါတယ်။အဲ့ဒီဗလမင်းထင်တရားစုပေါင်းကိအနီးမှာပြစ်ခတ်မှုတွေဖြစ်ပွားလေးရှိပြီး2021ခုနှစ်ဇွန်လ23ရက်နေ့ကလည်းပြစ်ခတ်မှုတွေဖြစ်ပွားခဲ့ပါသေးတယ်ရှင်။ရင်းနေပြီဒီမော့ဆိုမျိုးနဲ့နောက်ဖက်ချမ်းတနေရာကိုဗိုလ်တော်ဟူးနေမနေ့ပိုင်းကစစ်ကောင်စီကနေတိုက်လေရင်နှစီနဲ့ဘုံဆက်လုံးထက်မနေ့ဂျဲချတိုက်ခိုက်မှုပြုလုပ်ခဲ့တယ်လို့တရခဏနေကပြောပါတယ်စစ်ကောင်စီဘုံဂျဲတိုက်ခိုက်တဲ့နေရာဟာတိုက်ပွဲဖြစ်ပွားတာမရှိတယ်လို့အရက်သားရှိရာနေရာဖြစ်တယ်လို့တရခဏမျိုးသမီးတယောက်ကပြောပါတယ်တိုက်လေရင်နှစီကနေပေါင်တရာပေါင်နေရာအလေးချိန်ရှိတဲ့ဘုံတီးတွေနဲ့ဘုံဂျဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ယူဆပြောဆိုမှုတွေလည်းရှိနေပါတယ်စစ်ကောင်စီကဘုံကျဲတိုက်ခိုက်မှုကြောင့်တရခန့်တွေဟာထွက်ပြေးသိမ်းရှောင်နေရတယ်လို့ဒီဘုံကျဲမှုတွေထဲတရခန့်၃ယောက်ထိခိုက်ဒဏ်ရာရှိသွားပါတယ်။တပင်ဒီဇင်ဘာ20ရက်နေ့နေ့လယ်ပိုင်းတုန်းကလည်းဖဲခုံမြို့နယ်နောက်ဘက်ချမ်းကိုစစ်ကောင်စီကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ပါသေးတယ်။စစ်ကောင်စီကတိုက်ပွဲမဖြစ်ပွားပဲအရက်သားရှိရာနေရာတွေကိုမကြာခဏလေရင်နဲ့ဘုံကျဲတိုက်ခိုက်နေတာကြောင့်တရခန့်ပြည်သူတွေဟာစိုးရိမ်ထိတ်လန့်မှုတွေနဲ့ရင်ဆိုင်နေကြရပါတယ်။
ရှမ်းပြည်နယ်မြောက်ပိုင်းကိုခိုင်မြို့နယ်လွယ်ပယ်စုစည်းရွာမှာလက်နက်ကြီးကြလို့အမျိုးသားတစ်ယောက်တေဆုံးခဲ့တယ်လို့ဒေသခံတွေကပြောပါရယ်။ကြာသာပြင်နေ့နေ့လယ်တနင်္ဂနွေဝင်းကျင်လောက်မှာစစ်ကောင်စီဘက်ကပစ်ခတ်လိုက်တဲ့လက်နက်ကြီးဟာလွယ်ပယ်စုစည်းရွာကနေအိမ်တလုံးပေါ်ကြားရောက်ပောက်ကွဲခဲ့တာဖြစ်တယ်လို့ဒေသခံအမျိုးသားတစ်ယောက်ကပြောပါရယ်။လက်နက်ကြီးထိမှန်တေဆုံးခဲ့တ
ကိုခိုင်မျိုးတွင်တိုက်ပွဲတစုံတရာဖြစ်ပွားရာမျိုးမရှိပေမဲ့စစ်တပ်ဘက်ကအရက်သားတွေနေတဲ့ဘက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေလို့ဒေသခံတွေစိုးရိမ်နေကြပြီးထွက်ပြေးတိမ်းရှောင်နေရတဲ့သူတွေလည်းရှိနေကြပါတယ်။ဗုဒ္ဓဟူးနေ့ရုံးကကိုခိုင်မျိုးနဲ့ဟိုကျန်ရွာတွေကိုစစ်တပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြခဲ့လို့ဂယုနာလူမှုကွန်ရက်အတင်းရဲ့ရင်မှာဦးအိုက်ကံ
ในนายได้เดาจีทวายมิวเนี่ยเสียดอดเดาสิเฮน่าตัดดูดวงสองสิบกองสิตัดแต่ไข่ขันยาปีเรนเอาเดี๋ยวขังงายเอาเทมเนลายเอาพันสิตัวเลยลูกเดี๋ยวขันเนตัวลายยาสุดเอกเปลี่ยวไปเลยเฮน่าตัดดูดวงสองสิบกองสิตัดกูปุ่นหูเนี่ยนี่แหละสนนายเชิงขังกาทวายสุบังสิจ้องกันเนี่ยสนนายปานเนี่ยตัวเอาแต่ไข่เข่าจังสิบกองสิตัดตาเนี่ยเอาตายยาสิเข้าไปเลย เอริพิเศษพิบวาบีเรนเอาตายอาเจ้าเสนีบาปาร์เซกังสิเสจ้าหาเฮน่าเจียวอันนี้สิอุยนชานุเทวิมเวนเอาปีฉันลูกตาเมียวตังหาอู่กูสิเสมีมีนเสียสิเดสุเรจังพิจเนพันสิขอสองตัวละบาเสกังสิตาพันสิตัวเรฉันลูกตาเรกูดิสิมันเสตยานิยานิเป็นที่จำลูกเปิดเดือดลู เป็นมาพันสิเต็งเต็งท่าเรือสุรากุเลมตียาเดียร์จ้าวมีดาสุวินิกาสุวินิจ้าวอะไรเฮงนั้นตัดดูดเป็นเย่ส่วนพิจมีเรื่องจ้าวป้าวินจินยิ่งยามุเรพิบบอกแค่เรื่องด้วยพิแค่เรื่องสุยาเล็ตเทดงาลายเส้นเต็ดตันท่ามตัวเปโปดีรักขันเรื่องกังเกิดอะไรสิแค่เป็นเมื่อสิกังสิเล็ตเทมารอสิกังสิตาเปกาลงชงเย่เบบีดูพอนีดาเรื่องเล่าสาวนีดาบ้า นั่นเองแกอะไรก็รู้พี่นายรีดิโอเย่นี่เองแต่เรื่องซีซีเมจเจ็บไปดีซีซีงูรู้นี่เองยิ่งมาสนุกจริงอยากคุณนายสังหารมันกันเองคุณนายคุยที่สังหารมันจะทุเรียนตัวมาเจ็บไปดีผู้สับปะรดเรียนอะไรกูเต้นสับปีตัวมาบ้า สกายเนี่ยก็เช่นอสักกตามิวเนี่ยมูดาลีไตเนี่ยมาเสียงยีตัวเราเด้โดนจับพวกเวนต้องยาวอภิญญาเลมาเสกังสีเสจังเนี่ยจูบีอัตคังเกียร์เรลูกตามิวเนี่ยปิดตัวเอาช่วยพวกกับเจ้าบารีอัตเต้สิกุโรกเช่นเดินทางนั้นก็อโม่อภิญญาชาบารีพิเศษอะไรกตามิวเวมาชีเดเสกังสีเกโก้ปุรุเนี่ยมันเนี่ยชาวนายเรามาโดนเนี่ยตัวยาวไตแค่แค่บีเรอภิญญา มิงลาตุกาสุเรย์ยานีมาพิเคราลูกตามยูเนปิตุโอโชยอภัยกับดาวน์ชิดูเดียวกับเปียวาเร่ตอนนี้เวนนั่งตรงนี้นั่งตรงนี้ตัวนิวเวนโอตรงนี้มีเส้นตัวเล็กแต่ที่เปียมาเวสิจังว่าเป็ดเดียวเป็ดเต่าขนาดยาระบุเลยเออเป็ดเดียวตัวนี้จะตั้งไล่เดียวเขาตัดเชื้อวัตถุจากตัวเลยจับลูกสิจังลุยตัวนี้หลังจากไปกุยตัวนี้ ชอบเป็นในยี่ตัวละจับลูกสิจ้าวไอ้ดรอนเสียงยี่ตัวมาเลยเสียดบกัดเดียวตีส่งเดียวแต่ยังยังสิเกเรลูตุกัสสุวาเร่แต่ขังยี่อะไรตุริการอมูดาลีใจเนี่ยปิดดูการเวทจับพ่อเย่ดรอนจับพ่อวันนี้พี่บีแต่เนี่ยเสวินเจนยูรีพี่เดลูสุทาวาเร่ไอ้สิกังสิเสจ้าวฮะเอ็งเช่าเสวินเจนเราชีวิตก็ตามยูเนเด็กูเสจ้าวนี่ปัจจุบันนี่ละพี่เดลูสุวาเร่ตุดอร์เสียมาลโลเดอไอ้ดีดักคนจ้าว ไทยเนี่ยอยู่มีใครมีตาอยู่มาไทยเนี่ยวันนี้ยามมาไทยเนี่ยที่คนนี้อยู่เลี้ยไทยเนี่ยเขาเป็นอยู่เลี้ยมาเลยตัวอยู่เลี้ยไทยเนี่ยเราเตียนเลยเดียวมาดูช่วยหน่อยถ้าเป็นคนช่วยเนี่ย
Tabian Tapamale, any pigeon pide bodu nina tanyalo, Lenajiri ne yuari bagu, yandan pika kevido, a yadati out te songere lu tiabeme, teze ichiniguro, a team of puna and devau, Eddie drone tapo when you go, tapiatuare, second you set jaunha. Bigger dizama, such a yaniga, bemlu jiaga, Katamune, bagapa drin taunga and bawe, don yago, tapia kere, such on pide lu tiabare, come ya. BNI Radio တော်လှန်ရေးတပ်ဖွဲ့တွေကမြို့သိမ်းတိုက်ပွဲတွေနဲ့စခန်းသိမ်းတိုက်ပွဲတွေဇက်တိုက်လှုပ်ဆောင်လာနိုင်တဲ့နောက်စစ်ကောင်စီတပ်ဟာအရသာပြည်သူတွေအပေါ်ပို့ပြီးတော့ဥတီတိုက်ခိုက်လာနေတဲ့အတွက်ခုခံတော်လှန်စစ်ရဲ့ရည်မှန်းချက်ကိုမမေ့ကြဘူးတော်လှန်ရေးအဖွဲ့အစည်းတွေကိုအန်ယူဂျီရဲ့ယာယီသမ္မတကတတိပေးပြောဆိုလိုက်ပါတယ်အခုလိုဘာကြောင့်ပြောဆိုလိုက်တာလဲခုခံတော်လှန်စစ်ရ
အင်္ဂါနေ့ကပြုလုပ်ခဲ့တဲ့39ချိန်မြောက်အစိုးရအဖွဲ့အစည်းအဝေးအဖွင့်မိတ်ခွန်းမှာယာယီသမ္မတဒူဝါလရှိလာကထက်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ခုခံတော်လှစစ်ရေးရည်မှန်းချက်နဲ့ပတ်သက်ပြီး NUG ယာယီသမ္မတဒူဝါလရှိလာကအခုလိုပြောပါတယ်။ခုခံတော်လှန်စစ်အုပ်ဘက်ကလည်းတစ်ဆင့်ပြီးတစ်ဆင့်တက်လာနိုင်လို့ရမှာဖြစ်တယ်လို့စစ်ကိုပဲမဟုတ်ပြုတ်ပြီးပြည်သူလူထုကိုတည်တူရှုတာမျိုးလုံးလို့မရဘူးဆိုတာအဓိကသာသိစေချင်ပါလေ။ဒီအတိနဲ့ဒီတိချက်မို့ဟာကျွန်တော်တို့အစိုးရဘက်တစ်ခုအဓိကသိနားလည်လို့မရပါဘူး။ပြည်သူလူထုနဲ့မြင်းပြမှာတိုက်ရိုက်ထိတွေ့ဆက်ဆံနေတဲ့ပြည်သူအုပ်ချုပ်ရေးအဖွဲ့တွေနဲ့ပြည်သူကာကွယ်ရေးအဖွဲ့တွေကလဲလဲလဲနဲ့လိုက်နာသိရှိအောင်ကျွန်တော်တို့လှုပ်ဆောင်ရမှာဖြစ်ပါလေ။အရတားပြည်သူတွေကိုအကာအကွယ်ပေးရဟာခုခံတော်လာစစ်ရဲ့ရည်မှန်းချက်ဖြစ်တယ်လို့ဒူဝါလရှိလာကဆိုပါတယ်။ဒါကြောင့်တိုက်ပွဲတွေပေါ်ဆောင်ရမှာပြည်သူလူထုထိခိုက်မှုအနည်းဆုံးဖြစ်အောင်လှုပ်ဆောင်ကြဖို့လဲ NUG ရဲ့တမဒကအခုလိုဆက်ပြောပါတယ်။လက်နဲ့ချင်းခုခံတော်လာရတဲ့အခါလူထုအထိနာမှုအနည်းဆုံးအနည်းဆုံးဖြစ်ဖို့အတွက်ကျွန်တော်တို့အမြင့်တစေဂရုပြုရရမယ်လို့ပြောချင်ပါတယ်။ကျွန်တော်တို့ဟာခုခံတော်လည်ရေးစစ်ကိုဆွနှွေးနေတဲ့အတိုင်းမိမိတို့ရဲ့ဂရုဏာတရားကိုမင်းဖြောက်ထားလို့မရဘူးဆိုတာတတိချက်ကိုလိုပါလေကျွန်တော်တို့ဟာခုခံတော်လည်ရေးစစ်ကိုဆွနှွေးရမှာမုံမဲစွာနဲ့ဆွနှွေးနေကြတာမဟုတ်ပါဘူးလက်နဲ့ကြတဲ့လေလန်းစင်ကိုဆွဲခဲ့ရချင်းမှလေတော်လည်ရေးရဲ့မုံမဲစွာနဲ့ချစ်တဲ့နေကြတာမဟုတ်ဘူးတရားတော်စစ်တဲ့ရှင်းလင်းများကိုလိုက်နာပြီးလူထုကိုကာကွယ်စောင့်ရှောက်ကြရမှာဖြစ်ပါလေ။ဒါကြောင့်ကျွန်တော်တို့အမျိုးသားအစိုးရအနေနဲ့မူမဲ့တော်တော်လည်းလမ်းစဉ်မျိုးကိုဘယ်တော့ခါမှရှင်းတော့မဟုတ်ဘူးလို့ပြောချင်ပါလေ။ရှမ်းပြည်နယ်မြောက်ပိုင်းမှာညီနောင်မဟာမိတ်သုံးဖွဲ့ရဲ့တစ်တုံရနှစ်ခွန်စစ်စင်ရေးဂရင်းနီပြည်မှာဂရင်းနီတော်လည်းအင်အားစုတွေကတစ်လေးလုံးစစ်စင်ရေးစတင်လိုက်တဲ့နောက်ပိုင်းမှာတော့တနင်္ဂနွေလောအတိုင်းအတာနဲ့တိုက်ပွဲတွေပိုပြီးကျယ်ပြန့်လာခဲ့ပါတယ်။တိုက်ပွဲတွေပိုပြီးကျယ်ပြန့်လာတဲ့ဖက်မှာတော့အာနာတိတ်စစ်ကောင်းဆောင်ဟာစစ်ရေးပဋိပက္ခတွေကြားကအယက်တားပြည်သူတွေအပေါ်စစ်ရေးပြင်းမှအယက်တားပြင်းမှမခွဲခြားပဲပိုပြီးဥတီတိုက်ခိုက်နေပြီးအဲဒါလိုတိုက်ခိုက်မှုတွေကိုအကအကွယ်ပေးနိုင်အောင်အစွမ်းကုန်ကြိုးစားဖို့လိုတယ်လို့ NUG ရဲ့တမဒကပြောပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။